ပြောင်းသူကြောင့်ခိုင်နဲ့ဖွံ့ဖြိုးရေးပါတီကမဲဆွေရမှာဘာသာရေးအထိတ်အမှတ်ဖြစ်တဲ့သာသနာအလံနဲ့အသုံးပြုတဲ့အတွက်တိုင်ကြားခံထားရပါတယ်ပြည်ခိုင်ပြောပါတီကပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့ကမိထီလာမြို့အတွင်းလူရာနဲ့ချီပီလဲလဲမဲဆွေရမှာပါဝင်သူတချို့ဟာသာသနာအလံနဲ့ကိုင်ဆောင်ခဲ့သလိုအရက်တေသာတောက်စားရာတွေတခြားပါတီအမတ်စစ်အသုံးပြုထားသူတွေကိုရန်စတာနောက်ဆက်တာတွေလှုပ်
niên đi cả tay ra bếp bụ thả bác. Qua bộ sách cho yên đi cả mấy nè, qua lâu gần đi cú lại xin này, quay cú lại lâu cả xa nè. Qua bộ mấy lẽ tâm nhu luôn bộ. Ở đây mà tôi và bà bà lấy số, ở lúc ta văn á, là nè bà lấy, nó được gọi mùi tạo xa, bí đồ, hòa phía bí đồ, lê rè lù đi, tổ lộ mẹ mẹ bà lấy bộ, nó. Cái đi hà hồ cho nó gà, mà nì gà đông gà bê, thì qua lâu lại đấy, số tay chú ý gì bộ. Nếu có bê, gom xin ngồi cho nó ạ. ကိုစာပို့လိုက်တယ်ဒီလိုဖြစ်ဖြစ်နေတယ်အဲ့တော့ဒါဟိုပါတီများအကြမှာပြိပခဖြစ်စီနိုင်တယ်အဲ့တော့ဒီလိုပြိပခမဖြစ်အောင်လို့ကျွန်တော်တို့နောက်တစ်ခုကသူတို့ဘက်ကအလိုရန်စတာတွေပါလက်ရှိတယ်လို့တော့ဟိုတစ်ထင်းတက်လာတယ်ပေါ့အဲ့တော့တက်လာတော့ကျွန်တော်ကဟိုအဲ့ဒီဟာကိုယူစီကိုကျွန်တော်ဒီပြိပခနဲ့အဒီဂီယုံနေမှာဖြစ်ပေါ်စီပေါ့နောက်တစ်ခုကဒီတာဝန်အလံကိုအသုံးပြုခြင်းဟာကျွန်တော်တို့နိုင်ငံရေးပါတီများမှတ်ဖို့တင်ခြင်းဟုတ်ကလေးအရာလည်းပဲသူကညှိစောနာအောင်ကျွန်တော်တို့အဲ့ဒီဥစ္စာဟာကျွန်တော်ထည့်ပြီးတော့ရေးပြီးတော့ကျွန်တော်တင်လိုက်တယ်နိုင်ငံရေးပါတီများမပုံတင်ခြင်းဆိုင်ရာဥပဒေမှာဘာသာရေးကိုနိုင်ငံရေးကိစ္စအတွက်အလွဲသုံးစားမလုပ်ဖို့တားမြစ်ထားသလိုဖောက်ပြန့်ရင်ပါတီအဖြစ်ဆက်လက်ရပ်တည်ခွင့်ရုပ်သိမ်းခံရမယ
chặt chẽ đam nhiệt tha đồ phao phiền yên tiếng mẹ biểu chiến mù nhau để lộ tỷ lên phổ biến tha bà đấy vấn lý đang yêu cầu với công sự phơi quế ông tha gà rồi đang trả lời của lắc khen giá trị cháu này mấy thì là yêu cầu với công sự phơi quế của xây dựng như này một nhân gia tha để lộ mà nó ngủ cho bà đấy tụ ba đi làm mỗi ngày nó thằng quế mới xịt bảo mới xịt được cho mấy thì là công sự của thì cái sao này bắt đầu đủ rồi đi đi vào tao mới xịt được ကိုယ်စားလေလောင်းတော်လည်းတော့သူရဲ့ရွေးကောက်ပွဲကိုတော့ဒီပေးပါအပြီးပေးလို့ပြီးအစီအစဉ်စေတဲ့ညီနိုင်ကော်မတီခေါ်ပါခေါ်ပြီးတော့မှအဲမှာစေတဲ့ညီနိုင်ပေးပါဆိုပြီးတော့ကြောင်းပြန်လိုက်ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြီးခိုင်ဖြိုးပါတီရဲ့မိထီလာမျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလေလောင်းကိုဆက်သွဲမေးမြန်းကြည့်တော့အဲ့ဒါကြားတော့အငယ်ကတော့ဘယ်လိုခေါ်မလဲဆိုလို့
ai lu rồi già đấy, anh ấy lu rồi mà truy lại, truy rồi nấu đâu, nhà này già đâu, nhà này già đâu, anh ấy lu à, bà vợ lại sửa rồi, ai, cái này quay điều, biểu bảo ông tôi lu quay đàm, mẹ thiếu già cả, thiếu già cả, đi lu ăn miếng này, lâu quá mà tin đâu, uống đồ ăn bia biểu này, anh ấy mua bún đi, anh ấy lu quay đi à, anh ấy lu đi đâu đó, ô, năn ta lại được, thiếu già mà tin đâu để lâu kỳ vậy. ชินชินไม่ไหวเนาะโหอังเกรุบางมันติดอ่ะตรุอ่ะตรุเปลี่ยนไปอ่ะลุซอมบาดาผิดไปเลยจ้ะอังเกรุก็တော့โหเกียงซันเนี่ยปะเตะไปတော့โหอังเกรุอุซีอุซองลงไปแล้วไม่เข้าอังเกรุอังเกรุไอ้ไอ้นี่ตะนี่ลงแม้มาไม่เข้าเออยุ่งแต่มาก็ชินเนาะอังเกรุอังเกรุเนี่ยลงไปอังเกรุก็อย่าเลยมันมาไม่เข้าจ้ะไอ้ไอ้တော့ยุ่งซาตุบาดูตุบาดูอเปียนลงดาผิดไปเลยจ้ะอังเกรุก็โหอเปีย เบียงเนี่ยเวตรุโหไฉนเนี่ยลูกไปอังเกรอเนี่ยบางทีเราอังเกรุติดติดนี่ครับนี่อังเกรุโหชิมิติกะมาโอเคเนาะโหยิกะเวชิมิติกะมาโอ้เออชะมาบีดาဖြစ်တယ်ဆိုတော့อังเกรุอ่ะတော့ဟိုဟိုอังเกรุလောက်တော့ဟုတ်အဲ့ဒါပါဟုတ်ကဲ့ဟုတ်ကဲ့အังเกรุလောက်တော့ဟုတ်တယ်တယ်ကြောင့်อังเกรุอ่ะတော့ဟိုဘာမှဟိုอ่ะဖြစ်ပါဘူးသူတို့ဟိုอ่ะခြင်းလည်းပဲอังเกรุကိုခေါ်ပြီးတော့ဟိုอ่ะဟို ပါခမ်းနဲ့ဒီဟိုတက်ဆိုင်ရွေးကောက်ပွဲကောက်ဖြစ်ခဲကောင်ဖြစ်အကယ်လို့မေးလာမျက်လာခဲ့တယ်အဲ့ဒီနေ့အကယ်လို့လုံးဝမဖြစ်ဘူးနော်အောက်ပါတမရတန်ရင်တက်ဖွဲ့တွေအများပြရှိတဲ့မိထီလာမက်ဆန်နာနဲ့ဟာလူမျိုးရေးဘာသာရေးကိုအခြေခံတဲ့2017ခုနှစ်ကပြိပခမဖြစ်ပွားမီ2017ကြာပြရွေးကောက်ပွဲမှာအန်ရီရဲ့အောင်မြင်ဖြစ်ခဲ့ပြီမဲ့အဲ့ဒီပြိပခဖြစ်ပြီနှစ်နှစ်အကြာမှာက
Mithila AIG Party nakhu cha pensai mu pinthan au mae mesanan ne takhu phit par ya khmyar.